Now, the hot issue, the top issue is now revealed that U.S. is... American ပြည်ထောင်စုကမြန်မာနိုင်ငံပေါ်ပိတ်ဆို့မှုတချို့လျှော့ပေးတာသိဆောလုံးတယ်လို့ဝေဖန်တာတွေရှိပါတယ်။ပိတ်ဆို့မှုတွေကိုဖြေလျှော့ပေးဖို့အချိန်တန်ပြီလို့ယူဆပါလားရှင်။ What we're trying to do is open the way for U.S. assistance to areas that are very important to မြန်မာပြည်အတွက်ဒီအချိန်မှာသိတ်ကိုအရေးကြီးလိုအပ်နေတယ်ဖွံ့ဖြိုးမှုနယ်ပယ်တွေအတွက်အမေရိကန်ရဲ့အထောက်ပံ့နေပေးနိုင်မဲ့နည်းလမ်းတွေဖွင့်ပေးဖို့ကျမတို့ကြိုးစားနေကြတာပါပိတ်ဆို့မှုတွေအားလုံးတင်းကြုံရုပ်သိမ်းပေးတာမျိုးမဟုတ်ပါဘူးပိတ်ဆို့မှုတွေကိုတဖြည်းဖြည်းတဆင့်ချင်းလျှော့ပေးနေတာဖြစ်ပါတယ်အမေရိကန်ဆိုရအနေနဲ့ကျမတို့ရဲ့လှုပ်ရှားမှုတွေရဲ့လိုအပ်ချက်တွေပေါ်မူတည်ပြီးဆက်ပြီးလျှော့ပေးသွားလိမ့်မယ်လို့ယူဆပါတယ်။အမေရိကန်ဖွဲ့စည်းတွေဟာလူမှုရေးနဲ့ဌာနဆိုင်ရာလုပ်ငန်းတွေအတွက်ဆောင်ရွက်ကြတဲ့နေရာမှာအထူးသဖြင့်ဗန်နာယီပိတ်ဆို့မှုကအခက်အခဲဆုံးဖြစ်ပါတယ်။ဒါကြောင့်ကျန်းမာရေး၊ပညာရေး၊လူမှုရေးနဲ့စွမ်းဆောင်ရည်မြင့်မားရေးနယ်ပယ်တွေမှာပံ့ပိုးပေးနိုင်ဖို့အတွက်ဗန်နာယီပိတ်ဆို့မှုကိုအထိုက်လျောက်ဖြေလျှော့ပေးလိုက်တာဖြစ်ပါတယ်။ Right and after for 50 years in isolation the most Burmese public servants they are very much accustomed to this red tape အနှစ်90ကျော်အထီးကျန်ဘဝနဲ့ရပ်တည်ခဲ့တဲ့မြန်မာပြည်ကပြည်သူဝန်ထမ်းတွေဟာဘယူရိုကရေစီရန်ညာကျိုးနေစနစ်ကိုအယိုးဆွဲနေကြပြီးတော့အကျင့်ပြစ်အဂရိလိုက်စားတာတွေရှိနေပါတယ်အခုအမေရိကန်ပြည်ထောင်စုအပါအဝင်နိုင်ငံတကာကနေမြန်မာနိုင်ငံနဲ့ပုံမှန်ပြန်လည်ဆက်ဆံလာပြီးတော့ရင်းနှီးမြှုပ်နှံတာတွေစီးပွားရေးလုပ်ငန်းတွေလုပ်ဖို့စိုင်းပြင်းနေကြပါတယ်ဒီတော့အာဏာပိုင်တွေနဲ့လက်တင်ရာကိုကျိုးရှာလုပ်ငန်းရှင်တွေနဲ့အကျင့်ပြစ်ချစားမှုတွေကိုဘယ်လိုများထိန်းချုပ်နိုင်မှာမလဲရှင် Slang it's called the crony list but in official language it's called SDN specially designated ဘယ်လိုခေါ် crony list ဆိုတာရှိပါလေတရားဝင်အသုံးနှုန်းကတော့ SDN special designated nationals အထူးသတ်မှတ်ထားတဲ့နိုင်ငံသားများစီရင်လို့ခေါ်ပါတယ် American ဘဏ္ဍာရေးဝန်ကြီးဌာနရဲ့ website မှာတဦးချင်းစီရဲ့နာမည်တွေကိုတည်တည်ချာချာဖော်ပြထားပါတယ်။ဒါကြောင့်ဘယ် American အဖွဲ့အစည်းမဆိုအဲ့ဒီ SDN လူပုဂ္ဂိုလ်တဦးချင်းစီနဲ့ဘယ်လိုလုပ်ငန်းမျိုးမဆိုပူးပေါင်းမလုပ်မိအောင်တိတ်ကိုဂရုစိုက်ကြရပါတယ်။ And about the political front. Now NLD led by Aung San Suu Kyi ဒေါက်ဆန်းစုကြည်ဦးဆောင်တဲ့ NLD မျိုးသားဒီမိုကရေစီဖွဲ့ချုပ်ကလွှတ်တော်နိုင်ငံရေးမှာမကြခင်ပါဝင်လာတော့မှာဖြစ်ပါတယ်။ဒီတော့ NLD ဆောင်ရွက်နိုင်မဲ့အခမ်းကဏ္ဍနဲ့ပတ်သက်ပြီးတော့ဘယ်လိုများသုံးသပ်လို့ရပါလဲရှင်။ Once they are in the parliament and I hope it's soon I would expect the NLD to be playing a very constructive role. NLD အမတ်ဒီလွှတ်တော်ရေးကိုရောက်တဲ့အခါ NLD အနေနဲ့အပြုသဘောဆောင်တဲ့အခမ်းကဏ္ဍကနေပါဝင်လှုပ်ရှားကြမယ်လို့မှန်းဆရပါတယ်။ပြုပြင်ပြောင်းလဲနေပေမှာအထူးသဖြင့်လွှတ်တော်ပါဝင်ရမယ့်အခမ်းကဏ္ဍအတွေ့ NLD ကအာရုံစိုက်သွားပါလိမ့်မယ်။ NLD အနေနဲ့တရားဥပဒေစိုးမိုးရေးနဲ့နိုင်ငံရဲ့အဓိကကျတဲ့ဖွဲ့စည်းပုံအခြေခံဥပဒေကိုသိကိုစိတ်ဝင်စားကြမှာပါ။လူမှုရေးစီးပွားရေးအထူးသဖြင့်လူမှုဝန်ထမ်းအပြင်တရားရေးစနစ်နဲ့ပတ်သက်ပြီးတော့ NLD ကဘဝင်မကြဘူးလို့ကျွန်မယူဆပါတယ် But for Aung San Suu Kyi is okay but it seems like one lady show Aung San Suu Kyi ဟာတကူတော်စွမ်းဆောင်ရမယ့်ခေါင်းဆောင်လို့ဖြစ်နေတယ်လို့အများရှုမြင်ကြပါတယ် NLD ကိုယ်စားလှယ်တွေအနေနဲ့ဒီလွှတ်တော်နိုင်ငံရေးမှာ Aung San Suu Kyi ကိုလုံလောက်တဲ့ပံ့ပိုးမှုပေးနိုင်စွမ်းရှိမယ်လို့ယူဆပါလားရှင် She's got some very capable people the ones that I know are very accomplished. One is an education. သူမှာအတော်လေးစွမ်းဆောင်နိုင်တဲ့လူတချို့ရှိပါတယ်။ကျွန်မသိတဲ့လူတွေဆိုရင်အတော်လေးထူးချွန်ထက်မြက်တဲ့စွမ်းဆောင်နိုင်တဲ့သူတွေဖြစ်ပါတယ်။ပညာရေးနယ်ပယ်ကကျွမ်းကျင်သူတယောက်ဆိုရင် NLD အန်ကေကြီးတွေကတယောက်ဖြစ်တဲ့ဦးလွင်ရဲ့သမီးပါ။နောက်တစ်ယောက်ကအမျိုးသမီးဆရာဝန်ပါ။ကလောမျိုးကအကြီးချင်းရှိတဲ့ဆရာဝန်တယောက်ပါ။ NLD ကိုယ်စားလှယ်တွေအားလုံးဟာအထိုက်လျောက်ထူးချွန်ထက်မြက်သူတွေဖြစ်တယ်လို့ကျွန်မယုံကြည်ပါတယ်။About capacity building and most ministers whenever we see them they always complain about you know they want to change မြမအစိုးရခေါင်းဆောင်ပိုင်းကနေပြုပြင်ပြောင်းလဲရေးဖော်ဆောင်နေပေမဲ့လို့အစိုးရဌာနတွေရဲ့အရာရန်မှုရန်တွေအတွက် capacity building လို့ခေါ်တဲ့စွမ်းဆောင်ရည်မြင့်မားရေးလိုအပ်ချက်တွေဖြည့်ဆည်းပေးဖို့လိုအပ်နေတယ်လို့ပြောကြတာရှိပါတယ်Asia Society အနေနဲ့လည်းသမရအကြံပေးဖွဲ့နဲ့ဒီနယ်ပယ်မှာပူးတွဲဆောင်ရွက်ဖို့စီစဉ်နေတယ်ဆိုတော့နည်းနည်းလောက်ရှင်းပြပေးပါလားရှင် On the question of capacity building
it's not just a matter of capacity building. There needs to be some of that, some educational programs. And capacity building ဆိုတဲ့နေရာမှာစွမ်းဆောင်ရည်မြန်မာရေးကိစ္စရပ်တစ်ခုတည်းကိုကင်တွဲရမှာမဟုတ်ပါဘူး။အဲ့ဒါကအစိတ်အပိုင်းတစ်ခုပါ။ပညာရေးအစီအစဉ်လေးပါမင်း။ကျမသိသလောက်တော့အမေရိကန်ရဲ့အကူအညီပံ့ပိုးမှုနဲ့စင်ကာပူနိုင်ငံကတာဝန်ယူဖို့ရှိပါတယ်။အစိုးရရရှိတဲ့အတွက်ထူးခြားတဲ့စွမ်းဆောင်ရည်မြန်မာရေးသင်တန်းတွေပေးဖို့အတွက်ကျမတို့တိုင်ပင်နှီးနှောနေပါတယ်မြန်မာပြည်ကပြည်သူဝန်ထမ်းတွေတကယ်လိုအပ်နေတာကအလေးအချက်ဒလိတရက်ကိုပြောင်းပြန်မှာဖြစ်ပါတယ်အရင်စနစ်ဟောင်းကအထက်ကအမိန့်ပေးတဲ့စနစ်ပါစစ်တပ်ကအမိန့်ပေးတဲ့စနစ်မျိုးနဲ့တူပါတယ်အမှုတန်းတွေကတာဝန်ယူခွင့်မရှိသလို initiative ကိုအစွမ်းအစနဲ့ဦးဆောင်နိုင်ခွင့်လည်းမရှိကြပါဘူးအဲ့ဒီလိုလှုပ်ရှားဖို့အတွက်အားလည်းမပေးခဲ့ပါဘူးဒီမိုကရေစီစနစ်ထူထောင်တော့မယ်ဆိုရင်လူမှုဆန္ဒကိုတုံ့ပြန်ရမှာဖြစ်တယ်လို့မဲဆန္ဒရှင်တွေကိုလည်းကိုယ်စားလှယ်တွေကတုံ့ပြန်ကြရမှာပါအစိုးရအရာရှိတွေကလည်းကို့အထက်အရာရှိတွေတဲ့လူမှုကိုအလုပ်ကျွေးပြုဖို့လိုပါတယ်အောက်ပိုင်းကဝန်ထမ်းတွေဘယ်လိုတာဝန်ယူဥဆောင်ရမလဲဆိုတာလေ့ကျင့်ပေးဖို့လိုပါတယ်ခေါင်းဆောင်ပိုင်းကလည်းလက်အောက်ငယ်သားတွေကိုဥစည်းမှုပြုနိုင်အောင်အားပေးဖို့လိုပါတယ်။ဒါကြောင့်အထက်ကအမိန့်ပေးမှလုပ်တတ်တဲ့ဒလိကိုပြောင်းပြစ်ဖို့လိုပါတယ်။ After 10 years you've been back to Burma and Miss Priscilla Club အနေနဲ့လာမယ့်10နှစ်မှာမြန်မာပြည်ရဲ့အနာဂတ်ကိုဘယ်လိုများမှန်းဆလို့ရပါလဲရှင်။ I would hope that the trends that we've seen in the last year will continue. မနေ့ကကျမတို့တွေ့ခဲ့တဲ့ဖြစ်စဉ်ကိုဆက်ပြီးတော့တွေ့ရလိမ့်မယ်လို့မျှော်လင့်ပါတယ်။အခုလောလောဆယ်သွားနေတဲ့လမ်းကြောင်းအတိုင်းအရှိန်အဟုန်ကိုထိန်းထားရမှာပါ။ဌာနဆိုင်ရာဒီမိုကရေစီလိုလားတဲ့အစိုးရမျိုးထူထောင်ရမယ်။ဒီမိုကရေစီဆိုတာတကယ်အလုပ်ဖြစ်တဲ့အစိုးရကိုဆိုလိုတာပါ။ဒီမိုကရေစီဆိုတာသိက္ခာခဲပါလေ။အငင်းပွားကြရတယ်။အခြေအတင်ပွင့်ပွင့်လင်းလင်းပြောကြဆိုကြရတယ်။အမေရိကန်ပြည်ထောင်စုမှာနေ့စဉ်တွေ့နေရတယ်လို့ပါပဲ။ဒါပေမဲ့ဒီမိုကရေစီကတီထွင်မှုတွေဥဆောင်ဥရပြုတာတွေနဲ့နိုင်ငံကိုတွန်းအားတွေပေးနေတယ်လို့ကျွယ်ဝချမ်းသာမှုနဲ့အရင်မြစ်တွေကိုလည်းဖန်တီးပေးနေပါတယ် Thank you very much and very articulate VOA ကတွေ့ဆုံမိမြန်ခွင့်ရတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ရှင် kind of the US point of view also thank you so much thank you